လီစောပေါ်လူကွဲ့နေပွာရိုမေဖိုရိုမေဆုတို့တယေရှုခရစ်အကေပွာဘွာတမဖိုလေဘာတာကိုအောဒေါ်ဘာတနောဖောက်လေယွာအတာတခືအကဆောအောလဲအစီပါဝဲလေအဝီတဖာလဲလီစောစရီဘူးဘာခါတော့အဖိုးခွာလဲဖဲဘာခါတော့တပိတညာနေဥဖလေလစောဒဝီအကလီသာတော့ဖဲအပါခတော့သအစောရှိနေဒါပါဖလာတော်လဲအမေရွာဖိုးခွာလဲဒါဆိုတာကမောလဲတရဲဆက်ထကီလဲတာတီခိုပက္ကစားယေရှုခရစ်လဲပဒုနေတဝတာဖိုတော့ဓမ္မဖိုးလော်လဲအော်လဲပွားကလူတဖာခဲလဲအတာစုပါခတော့တာနာလဲအမီအခိုလဲသူ့အိုစေကောလဲအဝဲတေကလာဘွားပါတာကိုလဲယေရှုခရစ်ยาสอโปลุสิบาปวาเคเลโอเลเวโรเมบูเลยัวเออบวาสอสรีเลอบาตาโกออตภามอดาบลูตาโพดอดาฮูตาโพเลปปายัวดอกะซาเยชูคริเนบาตูเอตเก